제주로 오신 해가 마하오타니자 몽골 스야로 평양시 아마라부라뮤 내가 예자 담아용기법인 세예실라 청색군인나이 허장 소바로 무라도 내가야오장 대야로 ဘုရားဘာသာမြန်မာမြန်မာကနှုတ်ထဲမှာကျင့်နေတာနိဗ္ဗာန်နိဗ္ဗာန်လို့ဆိုတာနှုတ်ထဲမှာကျက်ပြီးဆိုတာနိဗ္ဗာန်ဘုရားဘာသာမှန်တာနိဗ္ဗာန်ဆိုတဲ့စကားဒီတိုင်းလိုရှိလူမကြီးတဲ့ပုဂ္ဂိုလ်ကမသိဘဲနဲ့နိဗ္ဗာန်ရောက်နေတာပဲအဲဒါကြောင့်ဒီကပုဂ္ဂိုလ်ကနိဗ္ဗာန်ရောက်နေတာပဲသာသာမြေပြင်ကြည့်ရဦးရည်စင်းတာဒီဆုံးမှာကျင့်နေ นี่เคยจะไปดูล่ะสงสารนี่บางเลยอีกแล้วครับอายุเยอะจ้ะเยอะเลยเยอะจ้ะนะเลยได้บังก็ไม่จัดเลยนะนะเลยครับครับเยอะเป็นเยอะจ้ะนะเลยนิพพานก็ไม่จัดเลยนะเออความไม่รู้เป็นนิพพานฮะไม่อยากเป็นนิพพานโยมบาลรู้สึกจริง ဘုရားဥပ္ပရေဘုရားသာရမရှိတော့ယောဂံဉာဏ်နဲ့စိုက်တယ်လို့ဆိုတဲ့အစီအရာဒီလိုလက်ပုံပါပါဘုရားအဲ့ဒါကလည်းဘုရားကဘုံမကြရင်ရှိရင်ဘယ်လိုဖြစ်တာကတော့မသိလို့ရှိရင်ဥစ္စေကဖြစ်ဖြစ်တယ်ဘုရားနိဗ္ဗာန်ကဘုံမကြရင်ဥစ္စေကဖြစ်ဖြစ်တယ်လို့ဆိုတာရည်ရမလို့ဥစ္စေကဖြစ်ဖြစ် ဒီကြည့်တဲ့နည်းနည်းမှတ်ကြပါဦး။အနန္တရမရိစိတ်ပြီးတဲ့ကလာဘုရားဘာသာမှန်တဲ့နိဗ္ဗာန်ကိုလည်းလည်းရရှိတယ်ဆိုတာကဘုရားမှမျက်နေကြမလို့ကြားရပါဘူး။ဘုရားကလည်းနိဗ္ဗာန်အဟုတ်သဘောမကြဘူးရှိတယ်။ဥစ္စေကတည်းကဖြစ်ကိုကျေးဝန်တတ်ပါတယ်ဆိုတာမှတ်ထားတာ။ ဘုရားမှာနိဗ္ဗာန်ဆိုတာအာရုံကျောလာရဆိုတဲ့အများကြီးလမ်းထုတ်တဲ့ပုဂ္ဂိုလ်များကြီးသင်္ကြန်ဆိုတဲ့ဖြင့်ဒါဆိုရာကျွယ်လို့နိဗ္ဗာန်ဆိုတာဘာမှမရှိပါဘူး။ဘာမှမရှိပါဘူးဆိုတဲ့အယူရက်ဘာမှမရှိပါဘူးလို့ယူရက်ဒီဆုံးမှာဖြင့်ဒီကံကဒီယုံနာနဲ့သိမ့်ပါတယ်ဘာမှမရှိတော့ဘူး။ဒီလိုလိုက်တယ်လေ ဘာမှမရှိရင်မကျက်ဘူး။ဘုရားနိဗ္ဗာန်ဘုံမကြ။မဟုတ်ပါဘူး။နောက်ဘာဖြစ်တယ်လို့ဆရာတော်လည်းသူကမသိဘူး။မသိဘူးလည်းဟောကိုယ်ကလည်းသိကြတယ်။မဟုတ်ပါဘူး။ဘာမှမဖြစ်ဘူးလို့ယူရတဲ့ပုဂ္ဂိုလ်ကလည်းအုတ်စီတဲ့သိကြပြီ။မဟုတ်ပါဘူး။ယုံမှန်တဲ့သိတာပဲဘာမှမဖြစ်တော့ဘူးဆိုတော့ဒါလေးကြီးပဲသိရ။ ဘုရားအိမ်မှာပါဘုရားဘုရားရောက်ဖို့ကလည်းနိဗ္ဗာန်ကြီးရဲ့ဆိုရှင်ဆမ်းပါလေလို့ဆိုတော့ဆိုတာပဲဘယ်လိုဆမ်းမှာမသိဘူးဆိုတဲ့အစားကြီးဉာဏ်တော့လေသူ့မှာလို့နိဗ္ဗာန်ကိုမသိရင်နဲ့ရမ်းတိုင်မှန်တိုက်ချက်ဘုရားဘုရားမသိခဲ့တဲ့ဘုရားဒါဖြင့်ရမ်းတိုင်မှန်တိုက်ကြလေ မှန်မရောက်ဘူး။နိဗ္ဗာန်ဘာမှမရှိဘူးလို့ယူလိုက်ပြန်တော့တာဥစ္စေရတဲ့ယူလိုက်သွားတယ်။ဒါရင်ဒကာဓမ္မကဒီရောက်ဆိုလုံးပါပြန်။ကံကောင်းကြောင်းနဲ့ဒီကြောင့်ကြားတော့မယ်ဆိုတဲ့ကဒါပြတ်မှတ်ရတယ်။ဒါရင်ဒကာဓမ္မကသူ့ပြည့်စေရတယ်ဆိုတာပြင်းတိတ်ကြမှာခံတော့။ဒီလိုလို့ပြင်းပြင်းငါကိုမေးရတော့နေတယ်ဘာလို့တာလဲ။ ဒီမှာရောက်ရှင်လို့ပေါ့ဒီမှာဆိုတာဘယ်လိုလို့မှန်သိကြတဲ့နေရာတစ်ခုကိုမေးတယ်မပြောရပါဘူးဆိုတဲ့ပုဂ္ဂိုလ်ကလည်းတကယ်ဓမ္မလို့မပြောရဘူးဆိုရင်မသိဘူးဘယ်လိုလို့ဒီပုဂ္ဂိုလ်ကလည်းတကယ်ဓမ္မကနိဗ္ဗာန်တကယ်လို့ရှင်းတဲ့ဆန္ဒပြရအောင်ဒီလိုပြောလိုက်ခဲ့တယ်ခဲ့ဘူးလားမြေကြီးရဲ့ပုဂ္ဂိုလ်ကလည်း ဒီအနာဘုရားနိဗ္ဗာန်ဆိုတာဘာယုံနာသိနေကြတာပဲ။ဘာမှရှိတာတော့မဟုတ်ပါဘူး။ဆိုတော့ဒီမှာဥစ္စေ
ေရတယ်ကြီးပဲသွားတယ်။သူကဘယ်နဲ့သွားလဲ။ဒါဖြင့်မသိတဲ့ပုဂ္ဂိုလ်ရယ်။ဥစ္စေရတယ်ကြီးပဲပြေးတဲ့ပုဂ္ဂိုလ်ရယ်။ဒုက္ခတွေမှာဒီလိုတယောက်ပါများ။ဒေသသံဃာကြီးတရားသစ္စာဘုန်းကြီးကကြံပံပြောတယ်လို့ကြားကြတော့မြည်နဲ့။ဒီကျင်းနေမှသာရှိဒီလိုလားဒီလိုလားဆိုရဲဆိုတော့ဘုရားဓမ္မရဲ့မသိတဲ့ပုဂ္ဂိုလ်ကတမျိုးနိဗ္ဗာန်မသိတဲ့ပုဂ္ဂိုလ်ကတမျိုးနိဗ္ဗာန်ဘာမှမရှိဘူးလို့ယူတဲ့ဥစ္စေတရားကြီးဓမ္မကမင်းကြီးကောင်းပြီဒါနဲ့ဘုရားဓမ္မရဲ့မှာဒီနည်းကြီးတဲ့ပုဂ္ဂိုလ်ကဘယ်တော့မှအနိစ္စံကိုမရဘူးဘယ်တော့မှမရဘူးဒါဖြင့်ကံမလို့အတော်ခံရည်ဆိုတဲ့ဒီကံကဘုရားပေါ်လာလို့ဒီဗန္ဓေတော်ခံနေပြီဆဲတဲ့ကတည်းကလည်းသိရရှိတာပြီကောင်းတဲ့ဒီကံကျော်ရရှိဘူးဒီပုဂ္ဂိုလ်ကိုမြတ်တဲ့ကြီးနေကံသူများပြောတာများနဲ့သိနေတဲ့ပုဂ္ဂိုလ်တစ်မျိုးပုဂ္ဂိုလ်ရင်းတဲ့ဘုရားရဲ့ဘုရားပုဂ္ဂိုလ်ရဲ့နိဗ္ဗာန်ဆိုတဲ့ဉာဏ်တိုင်းဒီဘာမှမဖြစ်တာဆိုတာပါပဲ။ဘာမှမဖြစ်ဘူးဆိုတဲ့ကအကြောင်းကျတဲ့တည်းရဲ့မဆက်တော့ပဲလေးကြီးပဲသွား။အဲ။ဒါကျတော့ပေါ်နေ။ဒါနဲ့နိဗ္ဗာန်ကိုတရားဓမ္မဥစ္စေတာလေးကြီးကသွားတဲ့ပုဂ္ဂိုလ်တစ်မျိုး။အဝိဇ္ဇာပဲသွားတဲ့ပုဂ္ဂိုလ်ကဆိုတော့ဒါဖြင့်နိဗ္ဗာန်ရောက်ဖို့ရအကြောင်းအတော်လေးပါအတော်လေးလေးကလေးဆိုတာကဓမ္မလေးရှင်းရပါပြီ။ဒါကြောင့်ဒီနေ့တရားပွဲမှာကြီးရပြီးပြောတယ်ဘယ်တော့မှမမြင်ကြဘူး။အော်ဘုန်းကြီးတွေကလည်းရှင်တုတ်တုတ်ပတ်ကြီးဘုန်းကြီးများမှာဖြင့်ခက်စိတ်ကြရလေသူပြည်တိုင်းနာတော့ကဒုက္ခပြောတာပဲဘုန်းကြီးနဲ့ဒီခုတစ်ခုခုကတော့ရှင်းရတယ်နည်းရှင်းရတယ်။ဒါကြောင့်တရားခင်ဘုန်းကြီးကြီးကလည်းမင်းကတော်တော်သိခဲ့တယ်အမှန်အခင်းနဲ့ကွာဆိုတဲ့ကလည်းရာသီတက္ကသိုလ်ရဲ့အတော်ဟောဟောတော်တော်ဟောဒါကလည်းဘုရားညပါလို့ဆိုတော့သူပြောတယ်မသိတဲ့ပုဂ္ဂိုလ်ကမျိုးရဲ့ဘာမှမဖြစ်ဘူးဆိုတဲ့အရင်ကြည့်တဲ့ပုဂ္ဂိုလ်ကအနည်းငယ်နေတော့ဗုဒ္ဓဘာသာမှာဖြင့်ဉာဏ်ရောကြည့်တယ်ဆိုတဲ့ကကျောင်းမှာမယ်မတွေ့ရမမူဝဲရသေးခင်ရှင်းတယ်ဒါကြောင့်ကိုယ်ရင်းအလုပ်မလုပ်သေးလို့ရှိရင်ရှင်းတယ်ဒီနှစ်ခုကြည့်ရမှာဒီနှစ်ခုတခုခုတော့ပြန်ဓမ္မလေးကြည့်ရမှာပဲဆိုတာသိကြတော့ဘာလဲဒါဖြင့်ကျေးဇူးပါဘုဒ္ဓတရားကကမထုတ်ခင်တော့အများကဟောနေတာဆိုတာဒီလိုပါလားဆိုတဲ့ဥစ္စာဘုန်းကြီးခြေရင်းကနည်းနည်းရှင်းပြပါဘုရား။ဟောမှာဝိသုဒ္ဓိကာလကနဲ့သိသိဆိုင်ဆိုင်ရှင်းပြီးကာလပြတာပေါ့ဗျာ။ဘာကြီးရလဲ။ကျိုးစားဤကာလဘုန်းကြီးရာဓမ္မရည်ရည်ဟာဖြင့်ဘောလို့ကြည့်တဲ့အချက်မှာဖြင့်အရေးကြီးဆုံးအချက်ပဲဆိုတော့ကြာဘုန်းကြီးကဘုရားပြောလို့တန်းနေတယ်လို့မရေခဲနဲ့ဘုရားခဲ့ခဲ့ရှင်းပြတာပဲဆိုတာမှန်တာပါ။ဟောရကျေနပ်ပါဘုရား။ကျေနပ်ပါဘုရား။ဒါကြောင့်အမှန်မှန်ပါဗျာ။အမှန်ပါဗျာ။ဒါကသံဃာ့အရေးဆိုလို့ရှိရင်ဘုန်းကြီးကတော့အာရသာလိုပါတဲ့ပေါ်ပြောတယ်။အမှန်ပါဗျာ။ဘုရားကွာအာရမလို့ဘုမရိကဗန္ဓေကိုကြည့်ကြလား။ခင်ဗျားတို့စိတ်စိတ်တော်ပြောတော့မှာ။အမှန်ပါဗျာ။အခုကလည်းစိတ်ကြွအောင်ပြောခဲ့တာနောက်ပါပြီကလား။ဘိက္ခာရဓမ္မရဲ့အစ်စ်ဖွေးငါတို့ရှိနေတယ်ဆိုတာကိုအရင်သိကြပါဘုရားကျိုးသောဘာဝလေးလည်းပြန်ပြောကြတယ်မသိလို့မသိလိမ့်လာဆိုတာဘယ်လိုမှကိုမသိတဲ့ပုဂ္ဂိုလ်ကတမျိုးဘုရားသဘောပါတယ်ဒီလိုပုဂ္ဂိုလ်ကကိုယ်ပြန်နေတဲ့ကိုနိဗ္ဗာန်ဆိုတာကိုယ်ဉာဏ်နဲ့သိမြင်သွားတာလေဘာမှဖြစ်တော်တာမဟုတ်ဘူးဒီလိုရင်းနေတဲ့ဥစ္စေရာသီးမှာကတမျိုးဒါကအဝိဇ္ဇာကမှာကတမျိုးဥစ္စေရာသီးမှာကတမျိုးပါဗျာဒါကကျော်ဝန်ခံပြီးတဲ့ဒီသက်နေရေများတယ်များပါဗျာဒီသက်နေရေများနေတော့ဟောသူရွေးရနိဗ္ဗာန်နိဗ္ဗာန်လို့ပြန်အာလမဂ္ဂဇဘုရားကနှုတ်တယ်နေကြတာပဲတကယ်လို့ဥ
lâu lâu mùi bó mẹ sửa ra bốc cửa chá ra. Thầy nâu khúc. Bám mà mất chết mùi sửa ra bốc cửa, bám mà mất chết hình lâu sửa mùi quán như thằng đập tâm. Chú bé hẹn bà lạ. Mùi bí ra bốc cửa, mà bí rồi mùi bí rồi mùi quán sửa ra bốc cửa. Dạ điên. ကျန်တဲ့ကိစ္စကိုရှင်းပြလို့ရှင်းတယ်ဒီလိုတွေတော့ဗျာဝင်တယ်ကျန်းမာတယ်နေပြီတော့ဆိုတဲ့အရေးကြောက်ပါဘုရားဘုရားဝေဒီရေးကြတယ်တော့ဒီခုမှငန်းတယ်လို့ရှိရှင်ယခုကိုရှင်းပြနေရာကောင်းပါလို့မတွေ့တော့ပါဘူးရှင်ဒီကကျေကိုကျေးဇူးတင်နေတယ်တရားမှာဒီရေးအားသမားတို့တမင်းရေးလာတော့ကြည့်ရေးလာဆိုတာရက်ခကြပါ ဘုရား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 ဘု
ဒီမှာလေးကြတာငါ့ဘာကမရရနော်။ညကမွေးဆိုတဲ့ဒီတို့လည်းငါတို့ရဲ့ကြားကောင်းတော့လေ။သူတို့ကကောင်းနေဆွကျလိုက်ဖို့ပဲ။သူတို့ကမကောင်းလို့ဇနဲ့သုံးလိုက်ဖို့ပဲ။ဘူးငါထိုင်နေနေလိုက်ပါနဲ့။ဒီနေ့ကတည်းကဒီကရဒီစွန့်ရတဲ့အင်းဘုံဘောနဲ့ဒါကလည်းရအောင်ဘုံဘောနဲ့ဒါကအောင်ဆိုင်နေလို့မဖြစ်ဘူး။ကိုယ်ကလည်းနဲ့ကိုပွားမှာလမ်းလို့တရားဓမ္မတွေဓမ္မတွေကရုပ်ကြဲတဲ့ကောင်းကောင်းရှိတာလည်းမဟုတ်ပါနဲ့ဒီကောင်းကောင်းကသိချာစဉ်းစားရတာကောင်းကောင်းကအဝိဇ္ဇာကောင်းဆောင်နေတဲ့မိစ္ဆာမသိရအဝိဇ္ဇာကောင်းကောင်းမှာကဆောင်သွားပြန်လို့ရှိရင်လေဒီဓမ္မတွေကိုကျင့်ရမယ်ဘုရားဘုရားဒီကလေးကနိဗ္ဗာန်ဆိုတာဘာမှမရှိဘူးဆိုတော့ဒီမျိုးဥစ္စေတာတွေဒီမျိုးရှင်ပြန်တော့သူ့နောက်လိုက်တဲ့တကယ်ကြီးဟာဒကာရမတို့အပေလေးပါးဆက်ကြတယ်အဲ့ဒါကြောင့်ကိုယ်ကြီးကြီးကကြပြရတယ်နာမသိလို့နာရီမိမတွေကလည်းသူ့နောက်မှာလိုက်ဖို့မလိုဘူးဘုဒ္ဓဘာသာကဘုညာနဲ့နိဗ္ဗာန်ရှိတာကိုအမှန်တရားကိုအရေးကြီးတယ်ဘုရားကိုကြွရမှလက်ဖို့မလိုဘူးဘုရားဒီလိုကိုခင်ဗျားတို့ကိုအားကိုကိုကျမ်းမာလာခြင်းကိုရှမ်းတယ်ဆိုတော့ဒါပြင်းနေဒီနေ့တရားဝဲသေချာမှတ်ပါဘုရားရတဲ့တရားဟောနေတာလားဘုရားဓမ္မသတိသိက္ခာပါဘောပြောနေတာလားဆိုတာတော့သိပါဘုရားရောင်းပါခြင်းဘုရားဒီလိုဝင်လာတယ်ကိုယ်ကတန်ခိုးဉာဏ်ကောင်းရှိတော်မူ။ယောက်ျားဆိုတာသိရင်ကျဲတယ်။အဟောကိုနိဗ္ဗာန်ရတာတခြားကြီး။နိဗ္ဗာန်ရတာတခြားကြီး။သဘောပါ။ဝိဇ္ဇာကနိဗ္ဗာန်ရကောင်းတယ်ဆိုတော့ဝိဇ္ဇာကရောပြောင်းရောက်ပါရလားမင်းကြီး။မြောက်ဘူးဗျာ။ဟဲ့ရဲ့ကျဲ။ရောက်ပါမြောက်ပါလား။ဝိဇ္ဇာကဆိုတဲ့တခါကိုကဘုန်းကြီးပြောတဲ့ဓမ္မဝိဇ္ဇာဆိုတဲ့တခါသူဓမ္မကဉာဏ်တော်ဆက်လိုက်တယ်။သူအနန္တကျက်သွား။ဘယ်လိုမှမရှိဘူး။အဲဒါဘယ်ဓမ္မလို့ဉာဏ်အပ်ရမှာလား။အများကြီးသိပွားကြတယ်လို့ကိုယ့်ဟာကိုအားကိုးရမှာ။ကိုယ့်ဟာကိုအားကိုးရမှာဖြစ်တော့ယနေ့တရားမှာသူပြန်တော့ပြောပြပါဘူးဆိုတော့ဘာမှမရှိဘူး။ဒေဝိဒ္ဓသရဂါမရကကိုရေးကိုကြည့်ပြီးကြလားကိုဉဏ်သွားနဲ့ကိုနိဗ္ဗာန်တော့ကြောက်နာပါဘုရားဒါကလည်းကိုဉဏ်သွားနဲ့ကိုနိဗ္ဗာန်တော့ကြောက်နင်နာပါဘုရားဘောရတဲ့ဒီမျိုးသမီးမျိုးတွေကပုဂ္ဂိုလ်ဖြစ်နေပါလိမ့်မယ်ဘုရားဒါကပြန်သူ့လက်ဖြစ်တယ်ဆိုတော့ဒိဋ္ဌိကံရှိသွားပြီဓမ္မကခင်ဗျားရဲ့စိတ်တွေကိုအုံပေါ်ပြောနေရတာနဲ့မယိုကြီးကမယိုကြီးကဘုရားဒီလိုမှမပြောပါနဲ့ရှိတယ်ရှိတယ်ငါတကယ်ဒီမှာလည်းသူ့ရဲ့ရှင်လို့တူပဲသူကတော့တော့လိုက်ရင်ပေါ့သူကတော့လိုက်ရင်ပူသွားတာကိုအပေကတော့ပြန်တော့မဟုတ်လိုက်တာဒီမှာဘယ်လိုကြံပြောပြောပါဘယ်လိုကြံပြောပြောတော့ဘယ်လိုပဲလောက်ရှင်နေလားမလိုက်ခင်မှာဘုရားသိကြပါရဲ့အဲ့ဒါဒီလိုဘုရားတော်ရှိပါကြည့်။ဘုရားတော်ပြန်ရတော့သူရဲ့ကျေးဇူးတော်ကိုဘုရားနောက်လိုက်ဖြစ်တာမျိုးဟုတ်ဘူး။ဘုရားတော်ကလည်းတော့ဘုရားကိုမြင်အောင်ပါ။ဘုရားတော်ကလည်းမြင်အောင်ပါလား။ဘုရားတော်ကလည်းမြင်အောင်ပါလား။ဘုရားတော်ကလည်းတော်ပြီ။အဲဒါကြီးပြောကြပါလို့ဒီနေ့အကုန်ဆောင်နိုင်အောင်ဟုတ်ပါ့။ဘုရားတော်ကလည်းမြေကတရားဆောင်ရတာလားလို့မေးကြတယ်။ဘာလို့မလိုလဲ။ဘုရားတော်ကအမှန်ပါဗျာ။ဒီမှာကငန်းတော်မလို့လို့ခဏနေပြောပါစေ။အမှန်ပါဗျာ။ဒီမှာဉာဏ်ရက်ကမဆက်ပါဘူး။အမှန်ပါဗျာ။ဉာဏ်ရက်ကမဆက်တော့ဒီနေ့နည်းနည်းတော့ဖြတ်ဖို့နိုင်တယ်။အမှန်ပါဗျာ။ဉာဏ်ရက်တော့ရင်းရင်ဒီနေ့ဘုရားကြီးကျင်းနေ။အမှန်ပါဗျာ။အဲ့ဒါကြောင့်ဒီနေ့နည်းနည်းကောင်းလက်စင်မှာဉာဏ်ရက်ဖြတ်ဆိုတဲ့ဒိဋ္ဌိတွေကိုလည်းဟောဖို့လည်းသင်ပြီးကျေးရကိုတော့မှတ်ပါလား။အမှန်ပါဗျာ။ဒါကြောင့်ပြောကြလို့တဲ့အကျဉ်းချုပ်ကိုမှတ်လိုက်ပါ။အမှန်ပါဗျာ။ဘုရားရဲ့ဆုတရားနာရဲ့ခန္ဓာကြီးနော်တရားနာရဲ့ဆိုတာခန္ဓာ၅ပါးရှိတယ်ဆိုတာလူတိုင်းကြီးခန္ဓာ၅ပါးနဲ့ပြည့်စုံတာ၁၀ပါးဆိုတာလည်းရှိခန္ဓာ၅ပါးနဲ့
ဒီလိုချင်းချင်းဘာလို့များပြရကြလဲဆိုတာတက်လာလဲသွားတယ်ဘုခန္ဓာကဘာမှပြန်မကြည့်ပြီလားကြည့်တယ်ပြီလားအခုတော့လည်းသ
ဓမ္မကောင်းဆောင်ပေးကြတာဥမာနဲ့ကွာရအောင်ပြတဲ့အတွက်ဘယ်ရောက်ရောက်ဒီတင်းငါးတုံးများတော်မြတ်ဆောက်ပြရလို့ငင်းနေပြီးကြည့်ရတယ်မှန်ပါပါရှင်းလားရှင်းပါပါဘာတွေ့လဲရှင်းပါပါညနေကြီးတွေ့နေတာဒေသာသိအောင်ဘာကြောင့်ဘုရားဓမ္မလေးညနေကြီးတွေ့တယ်မတွေ့တယ်သိထားတယ်ဆက်ဖို့ကိုယ်ချက်လာတော့သမီးလေးပြန်သေးတယ်ဘာလို့လဲကဒီခန္ဓာကလည်းဘာလို့လဲကောကံကြီးကဘာလို့လဲသာသနာ့ကံကလည်းဘာလို့လဲဒါကငါတို့ကိုယ်နဲ့ဒီပေါ်ရတယ်ဘယ်ပြင်းနေလဲဒီကဒကာကမလေးမြေမဟာပြေတော့ဒီကကြာဖုံးပြီးကျွဲနေဘာလို့လဲအာရုံပုတ်နေတာဟုတ်ရတာအာရုံကသာတယ်မြေလေးလင်းဆုံးဒီလိုလာတဲ့အခါကျတော့ဆက်ပြီးမိကရဲ့ဒီခန္ဓာတော့မလုံးလာဘူး။ဒါနဲ့ငါကကလည်းရှင်းနေပြီးပြန်လာကြတယ်။ဒီကိုယ်ကဒီဓမ္မကကြာရင်းဖုံးနေတဲ့အချိန်ကြာတော့ဓမ္မကကျွေးရှင်ကျော်လေးဒီလိုဥစ္စာဒီလိုနေရတာသိကြပြီ။ဘာကြောင့်အဲ့ဒါဒီလိုနေရတဲ့ပုံပေါ်တယ်ဘယ်အောင်မှမဖြစ်ဘူး။နောက်ဆုံးလူလာနေပြီ။လာနေရဲဆိုတော့ပေါ့လား။ရှင်းတယ်။ဒါပြန်ဘုရားဓမ္မကနိဗ္ဗာန်ဆိုတာရင်းနဲ့ရှင်းပြောမယ်လို့ဆရာဘုန်းကြီးပထမတည်းကတရားချီခဲ့တယ်ဘယ်။ဘောရတာပြည့်တော့ကုသပြန်ထိုက်တာတော့ပြည့်ပြီဗျာ။ဘယ်ကံကရဲ့ရှင်းနေပြီတွေ့။ဒီကံကလည်းဒီနည်းနေနေသိမှပဲနေရကြပါလေ။
အမောဒါကနေဒီဒီဓမ္မတို့ကုသဇနာဥမာတော်ဆိုတာရဲ့ရဲ့အဲဒီကောင်ကတော့ဒီဒီအကျိုက်တယ်တမ္မာအပူတော်တော့တမ္မာဒီကအဲဒီလက်ရှိသောတမ္မာအပူတော်တမ္မာဘယ်လိုတော့လဲတက်တာလဲခင်ဗျာတမ္မာဘယ်နေတော့လဲနေတယ်ဆိုတာကပြိလိုက်တာသူကအကောင်ကြောင်းကောင်းတယ်ခန္ဓာကိုယ်ကြောင်းကောင်းတယ်ဆိုရင်တရားကျွဲပြာတစ်ခါချိန်မအဲ့ဒီနည်းတော့တရားကျွဲစိတ်ကလာဘာလို့ကျင်ပွားတာလဲဆက်ပြီးနေဟောဒီတော့ဘုရားကြီးကမှကြီးရည်ကျူးနေတယ်ကြားတယ်ဆိုတော့ကျင်ပွားပါတယ်တရားကျွဲစိတ်ကျင်ပွားတာစိတ်ကလုံးဘာမှမပါဘူးနည်းမပါဘူးနေရပါလေအင်းညာဘုရားမကျူးခရငရောဘာဘုရားရှင်ရေကောင်းနဲ့ပြောနေတဲ့ကတော့ဓမ္မတွေကဘုရားကဘောကအေးအေးလေးကောင်းနေတဲ့ကတော့ရာမရမောင်းနေတော့ဓမ္မကျေရပါလေဘုရားကဒီကရာဘုံဘဝတိညတ်ပြေခလာဘုရားကအင်းကောင်းရာမြတ်ပါစေနေကြတော့ဘုရားဖြစ်ရာဓမ္မတို့ကုသညာအေးမင်းကမသက်သာပါဘူးဆိုတော့ဘာလဲကြားအခုကြီးကတော့အမှန်ကြီးကြားတယ်အဲဒါကြောင့်ဘယ်နည်းကြိုက်လို့အမှန်ကငါအေးပေါ့ဗျာလို့ဆိုချင်လို့ဘုရားကလည်းလို့ကျင်အေးကလည်းပြီးတော့ပါတယ်ဘုရားကလည်းပြီးပါတယ်အဲဒီတော့ဒီမိစ္ဆာမင်းကကြိုက်တယ်လို့သဘောပါဘာကြ။ဘယ်ပြန်နေရလဲ။
များတို့တောင်းတော်နဲ့မြင်းနဲ့ပြင်းနဲ့နေရတာဒီတရားတွေခန္ဓာမရှိမှဖြစ်တယ်။အာမေနဓမ္မရှိမှမြောက်တယ်။အာမေနသင်္ကေတကြီးကမပေါ်တဲ့မြင်းနဲ့မြင်းနဲ့ဟာဆိုတာကျွန်တော်ကသနာကသနာကြ။အာမေနဘောရ။ဒါနဲ့မိဘပြန်မိဘပြန်နေနဲ့မိဘသာရင်းနဲ့မိဘတိုင်းနေနဲ့ဒါရောကြည့်ကြရဲ့။မိဘကမိရပါဘုံသာပြုလုပ်ကြတာ။သဘောကျ။အဲ့ဒါဒါနဲ့မိရပြန်နေဒါတွေကမကောင်းတာသိက။ဒါကသုံးတယ်ဘုံပါပြန်။ဒါကမှသိတဲ့နေကျွေး။
ာတော့လောကနာမီပြောလိုက်တဲ့အခါသတိသက်ကြံလို့တော့ဘောကမီကခန္ဓာရှိမလားဩဩရေခဲ့ပါဦးဆိုတာကဩဘောရလားဒါကတော့သံဃာကိုကြည့်ပါဘောကမီတော်တို့ဥမာရေတိုက်နေရတဲ့ပုဂ္ဂိုလ်တွေလည်းဒါကြမီးရဲ့သာအိုက်ကလည်းသူကအဝတ်တော်မတတ်ဘူးအဝတ်တတ်နေတယ်ဘယ်ကလေးကသာရီရဲ့နည်းနည်းချင်းချင်းကြည့်ပြမှသူသိရင်ဟုတ်လားအခုတော့သောတာပန်ကစိုက်တာပေါ်ကြတယ်ဘယ်နည်းနဲ့ဒီကောင်းမွန်ဆက်ထားတာတော့မှဇာရမလည်းရတာပေါ်ရလားဒီကမင်းကြောင့်ပြောရမှလည်းကိုယ်ကိုယ်နဲ့ကိုယ်ကြီးကမ်းရတယ်ဆိုကိုယ်နဲ့ကိုယ်တောင်ပြီးနေကမ်းရတယ်ဘာဝိပါဒဉ္စ။ကိုမင်းကပေါ်လာနေတဲ့ကံရယ်ကျုံနဲ့သုံးနဲ့လုံးကြီး။လာရနေရတဲ့ဖြစ်ချင်းဘာဖြစ်ကြုံတော့မင်းရ။ကျွမ်းတာဒီတိုင်းကြီး။မသိဘူးလားကြီး။အဲကရပ်ပြားကသိုးစလား။ငရသမားလေးတဲ့ခင်ဗျားတို့က။ဘာသာမှာသူ့တော့တခါတည်းသူ့ကိုခေသွားကြည့်နောက်မှသုဒ္ဓဘုံမျိုးသွားကြည့်သူပြောတာဆိုတာလေကောင်မဘုံနဲ့ထည့်ထားပြီးကြားလိုက်တော့ပြောလဲကြားလိုက်ဆရာမပုဂ္ဂိုလ်ပေါ်သွားသိရှင်လို့ပြန်သွားလမ်းပြန်လို့ဘောရင်းလာအဲ့ဒါငါတို့ကငကိုကပုဂ္ဂိုလ်ဆိုတာတလိမ့်လမ်းပြန်တဲ့ပုဂ္ဂိုလ်လေဘုရားတို့ဘောဂဝါဘုရားမဟုတ်ပါဘူးခင်ဗျာ။ဗာမင်းရဲ့ပုဂ္ဂိုလ်လက်သိတာ။ဒါကုမ။ဘုရားဘာလဲ။ဒါဘာမသိရလဲမသိကြည့်တော့မှဒါတွေပြောတာ။ဘုရားဘုရားကံစားနေပြီးတွဲတာလို့ပြန်မသိတော့ဘူးလေ။ကောင်းစားပြန်စား။ဘုရားကြားပြီးခါကစွတ်စွတ်တင်စွတ်စွတ်လိုက်တော့မယ်။မလာဘူးလားအဲ့ဒါကပြောရင်ဒါကလည်းဘယ်နည်းလေးဓမ္မကိုသင်တို့ကလည်းရပြတာမိမရှိမှပဲဆိုတော့ဆက်ဆိုင်မိမကလည်းရပြရှိမှပဲဆိုတော့ဘောကြတဲ့လောင်မီးလေးတွေကဘွာဘွာမဘွာဘူးလားဘွာတဲ့ကောင်ကလည်းရှိနေဘွာတဲ့တခုခုဆွေးနေရရှိတာကဒီလိုပြည့်နေတယ်အာဘွားလာတဲ့ဒီလိုဖြစ်မှာပေါ့ဘွားလာတဲ့အရမ်းကအာဒါလည်းပြည့်နေမှခင်ဗျလို့သင်ရလဲတယ်ဒီတော့ပါဘုရားတကယ်ဆိုအားရရလာကြလောင်းရတယ်ဒါဒီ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 ရက်ကအဲ့ဒါကတော့ဝါစနေတယ်အာမင်းကြီးကဒါတဲ့ငရသမားတို့ဒီကံကပြည့်ကြလို့ဆိုလို့ချင်းချင်းအရိယာမေလုံးကစပ်ပြီးနေတယ်မရှိလို့ဖြစ်နေတယ်။ဘာနဲ့မေးကြည့်တဲ့အချိန်မှာပုဂ္ဂိုလ်ပြေးတယ်လို့။ဒါအောင်မေဒီဃာရမကဒါနဲ့ဆက်သိတယ်။ဒီနေ့ကနေမျက်မြင်နော်။ဒါဆိုရင်စပ်လို့တော့မပြောဘူး။စပ်လို့ပြောလို့ရင်ဒီကနည်းနည်းစပ်ကြရင်ပုံလေးရပေါ့။ဘောတော့တော့ကကြောက်ရတော့ဘာဘုရားတရားဟောကြံလို့ရှိရင်ဒါကတော့တော်တက်ခါဒီလိုဘာပြည့်နေပါလဲဖက်ဆွတ်ရမှာပါလိမ့်မလို့နည်းတော့ဖားရဒီဆိုင်ကစနေဒီကိုယ်တော်ကဒုက္ခမဲ့တော့ပြောတာဒီဆိုင်ကတော့ကဲအဲ့ဒါကြည့်ရတယ်ဒါကြောင့်ဘုန်းကြီးပြည့်နေတာလို့တော့ပြောလို့ရောပြန်မလားဆိုင်ကဘုမကောင်းကောင်းကြီးတွေးနေတာမဒီလူဒီကိုယ်တော်ကလည်းဆုံးမရတာလည်းအရှိတာပဲဘာမလို့ပြတ်ပါပြရလဲဒါကဓမ္မရဲ့တော်ဆုံးလားဒီပါသေးတယ်မသိရဘူးဆိုတော့ဘူးပြေးရဘူးတော့မလို့လို့ဘုရားဒီလိုတည်းကပါတယ်ဒါကြယ်အေးကလည်းလက်ခံနိုင်ရလားဘာလို့နေရမှာအခုတည်းနေရမှာဆိုတော့ဘောကြဒါကြယ်ဒါကြယ်အခုဒီကလက်လေးကောင်မတော့သေးနဲ့ရက်ထုတ်ရေချိုးပေးတိုက်ပါသူတကြံလုံးလိုက်ဘာလဲသူမျိုးလေးဘုရားခင်ဗျားတို့အပူနဲ့ကျင်းနေရင်အပူလေးကြီးရပါဘုရားအလုပ်လေးနဲ့ကြီးတော့ကျင်းတယ်ဆိုတာခင်ဗျားတို့ပေါ်လားဘုရားမင်းကြီးတဲ့ခါကျတော့ကျင်းတယ်ဆိုတာကပေါ်လားမလား
့ရှိတော့လောဘမရှိတော့အဲ့ဒါအများတွေကအပူကြီးကောင်လာတော့ချက်ပြင်းနဲ့အဲ့ဒီကောင်လာတော့မဆိုင်ဘူးကြာအဲ့ဒီကောင်လာကြတော့ဟဲ့ဒီလည်းဦးကြီးနဲ့မရတဲ့မြေကြတော့သူကောင်တော့ဖြစ်ဖြစ်နေတယ်ဘာမှမကြားရမှားလားဘူးဒီလိုလားဟောဖြစ်ပါလားလဲကြားရမှားလားဆိုတော့ဩခက်လိုက်ချက်ဖြစ်ချင်အလူလေးလာလေကောအမြဲဩဝနေရမှာခင်ဗျားတို့ဝါရဏကြရကြမသိရင်တော့သိုးတာပေါ့ပါပါရှင်းလားရှင်းပါပါဒါပေမဲ့ကတော့မင်းရဲ့ဘုံတွဲနေရလို့ရှင်းမယ်အရာတော်လေးသွားပါပါမင်းရဲ့ဘုံကတိမ့်နေတယ်လို့ရှိရင်တိမ့်မှကြိုက်တာပါပါဒါနဲ့မင်းရဲ့ဘာကြိုက်တာလဲပါပါရှင်းနေကြတာမဟုတ်ပါဘူးပါပါဘယ်မှာကြိုက်တာမဟုတ်ပါဘူးမဟောတာဒိဋ္ဌာသတိသာကြတယ်လုံအောင်ပြရတယ်ကျေရမင်းနဲ့ကြိုက်တာပါပါဒါကြောင့်ဒီတရားကိုသိလို့ရှင်းရှင်းရကြချက်ချင်းဘုရားကဲ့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 မင်းကသိသိကြက်တယ်ဗလားညာနာကြက်တယ်ဗလားလို့လဲတော့ရှိတယ်ခင်ဗျားတို့ဘုရားတိုင်းကတော့ဒီမိကြတာခင်ဗျားတို့ကသိသိမှပဲပြည့်နေတယ်နောက်တော့ဒီကြီးတော်လည်းဆိုခုအိမ်ဆောင်ရဲတပည့်ကပါသိသိမှတော့ပါလိကိုယ်ကလည်းငါရှိတယ်ဈေးနာနဲ့ရောက်တဲ့ခါကျတော့ဈေးနာနဲ့ရောက်တဲ့ခါကျတော့ဈေးနာနဲ့ရထားရတာကတော့ပဲရှိပါသေးတယ်ညာနာတော့ခင်ဗျားတို့ဆုံးမှမလာမှာမကြည့်ဘူး။ဒါလည်းလိုပါလေ။ဉာဏ်ကလာလာသေးတယ်ဆိုတော့ဒီလိုမျိုးမျိုးကြည့်ရရင်ဒါကပြောပေါ့။ဒါလည်းဖြင့်ကိုယ့်ရဲ့အဖြစ်တွေကဒီပြေမရှိဘူးလေ။ကိုယ့်ရဲ့အဖြစ်တွေကဒီပြေ။အဲဒါကဘယ်လိုလဲကြည့်ရတော့ကောင်းလား။အမှန်ကြီးကျယ်လာတယ်။အဲဒါနံပါတ်လုံးကြီးနဲ့ပုံကြည့်တော့ဒီမျိုးတွေဒီမျိုးတွေအမျိုးတွေနောက်နေရာမှာပေါ်နေရာမှာရှင်းတဲ့အမျိုးတွေကိုယ်တို့ကြောက်ရောရောမဖြစ်တော့ဘူးဆိုကြကြလားကိုယ်တို့ကြောက်ကြမကြောက်ကြပါဘာဟောက်ဟောလို့လဲဟောက်ဟောက်ဘာပါ့ကြပါဟောက်ဟောက်ဟောက်လို့ရတယ်ဟောက်ပါအဲ့ဒါပြောတယ်သူကြီးဟောက်လို့လာတာရှိသူကြီးလိုက်ကူရတယ်အဲ့ဒါဘုရားကြီးလေးရင်ဆိုတာပေါ့ပါဘုရားနာရရှိရတဲ့ပုဂ္ဂိုလ်ကညာအုံးကြီးဟောက်ပါဘုန်းသမားကထောက်ပါသူကဘာနဲ့ငါကဘုံမပြီးခိုင်းနေပြီးထောက်ရတယ်နော်မရှိလို့လားအဲ့ဒီလိုသိရတော့မှဩသို့ရင်းချက်တယ်မျက်နှာကြီးရာဆိုတာရာဖြစ်ပေါ်တယ်ဒါရိုက်တာဒီနေ့မိပါအပြောင်းဟောတာဒါကတော့ငါကြီးကနားမနေကြံတော့တယ်တော်တော်လေးကပါလာလို့ဒီလိုဆိုတာသေးလေးဆက်ကြတာတော့လေလောင်စာပေးလို့လောင်စာပေးရင်မင်းကြီးကဒါပဲဒုက္ခနာနာကံကမြမခန္ဓာကလောကမင်းကြီးတွေပြန်ပါပါဒုက္ခနာနာကံကလည်းပါပါမိစ္ဆာဆိုတာကတော့ဘာပါလို့ခေါ်ရလဲ။အော်သာသာကြီးမင်းကြီးကမိစ္ဆာဒါကြောင့်ဒီရမလေးဒုက္ခနာလို့ရုပ်တဲ့အခါကျတော့လောကမင်းကြီးကြောက်ဒုက္ခနာလို့လည်းဘာလဲလောကမင်းကြီးကြောက်တော့ခင်ဗျားတို့အင်းကြီးကြီးတော့ဒကာရမကိုစဉ်းစားကြည့်ပါဘယ်လိုလဲကမင်းကြီးရဲ့ခါကျတော့ဘုံသားကြီးကိုသိကြည့်နေဆက်ဘောင်းကြီးနဲ့လို့ဒါကြရောလို့သိကြည့်နေဆက်ရအဘကြဒါလည်းဘုံသားလည်းသိမှကြီးကြီးတော့ဘုံသားမသိသဘောပါတယ်ဒါလည်းမိစ္ဆာဆိုတာခန္ဓာရဲ့ဘုံသားဒီလိုပါကမိခန္ဓာလား
မသိလို့နိဗ္ဗာန်ကိုဆက်တဲ့ပုဂ္ဂိုလ်ကတမျိုးပါပါအမင်းများပြည်ညာဥစ္စေရာလို့ဆက်သွားတာကတမျိုးပါဒီနှစ်မျိုးလို့ဒီနေ့ရာဏလွတ်ပါပါငါခုပြောတဲ့နဲ့လွတ်ပါပါဒီလိုဘုရားနိဗ္ဗာန်ကိုသာပြောပါလေသံဃာရဲ့ခန္ဓာနာကဆယ်ရက်အောင်နေတဲ့ဒီလိုကမြင့်ပြနေတာကမိဘတွေကသိကြတယ်အဲဒီနေ့ကမဟုတ်ကြုံများရာဏာကိုနေပြီးသွားဆန္ဒရှိမိရတဲ့ဘာသာလေးဘာမှမဆန်းတော့ရဲ့ဘေးရန်ရက်ကြည့်တဲ့ပုဂ္ဂိုလ်ကဩလမ်းသာသိနေမိနဲ့ရှင်ပြောပါ့မယ်အကောင်းဆုံးပဲမိတ္တာသိသာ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 ဓမ္မနဲ့မိတ္တာပါပါလေသာသာသိပြီဆိုတဲ့အကြောင်းချင်းဒီလိုသိတဲ့ကနေဥစ္စေတလည်းလို့ဆိုတာသာသာသာတကယ်ကြီးပါဘာလို့ဒီလိုပါဥစ္စေတလည်းလို့တော့သွားပြီကလားမိတ္တာဆိုတော့ဘယ်လိုလဲလို့ဆိုရင်မသိပါဘူးကြောက်ကြံရတဲ့ချင်းသိရတာပဲဆိုတာကိုပြောလို့ရအောင်ပြရဲ့ရတနာကိုခံရသေးသိမင်းညာနိဗ္ဗာန်ပဲဆိုတာယနေ့ဇာရမကိုတော်တော်ကြီးများနာသဘောကျတော့မကြဘူးလားဒါနဲ့နိဗ္ဗာန်ကိုသိရမှမသိနေဘူးလားသိရတာမသိရတာဘယ်လိုသိရလဲသိလဲသိပြီသိလဲသိပြီသိလဲသိတော့ကြောက်ရတာသိပါပြီသိလဲသိရတဲ့ဇာရမကြီးကလည်းအုပ်တယ်ရတယ်ဒီလိုသဘောကျသိလဲသိရတယ်ဘယ်လိုဝိညာဉ်ကိုထုတ်ပါမယ်။အစ်ကောင်ကသိဖို့ဗျာ။ဘယ်ပါအပြည့်နဲ့ထုတ်ရလဲ။အဲသိတဲ့သိတဲ့ဆိုတာသိနေတဲ့ဗေဒိကိတော့ဥစ္စေရာတိကိလို့တဲ့ဆိုတော့ဩမိစ္ဆာမသိရင်ဝိညာဉ်ရှိဥစ္စေရာတိရှိပါလား။ဘောရ။ဘောရ။သိရှိပြီးမှအထုတ်ရမယ်။ဒီလေးရှိနေကြမှာ။ဒီလေးအထုတ်တဲ့လူကတော့ပြန်မရတာမရတာလမ်းပေါ်နေရတဲ့သူ။ရောတာညာနဲ့လမ်းပေါ်နေရတဲ့သူ။ဒါနဲ့သင်္ကန်းကောမဆွဲ။ညာသင်္ကန်းကောပါ။ဘုရားရှင်တွေပြောတဲ့အခါကျညာသင်္ကန်းကောနေတယ်။အင်းဒီခန္ဓာကြီးနဲ့ဒီကြီးတော့တော်ပြီတော်ပြီသိမ့်မတ်။မလာရတာ။ဒီခန္ဓာနဲ့ဒီကြီးဖြစ်။သိမ့်မတ်။ဘုရားရှင်ကောင်းတာတစ်ရက်လည်းရှိပြီးသွားတယ်ချုပ်ကုန်ပြီဆိုတော့ဒါဆရာဒါလည်းကလာမနာလား။ဒီနေ့ဒီကံနဲ့ပြောတာပါအဲ့ဒါဒီနေ့ကလည်းဆရာသာသီကရမရဏနဲ့ပေါင်းလိုက်တဲ့73ဆိုတာပေါ်လာရအောင်အင်းလမ်းသာကနားပြီဒီက73ဆိုတော့အင်းနဲ့ဒါရမနာဒါရမရေရှိကြတာတော့မြင်ရတယ်ရှိပါတတ်တော့မှာဆိုတော့ငါတို့ပြောရတယ်ဒီနေ့ကလားဒီနေ့ကလားလေဒီနေ့ကလားဒီဘာလဲကြောက်နေလို့ပြုံးနေတာဒီကားလို့ဆိုလို့ရှိရင်ဘယ်တရားဓမ္မကိုပြုံးတာမဟုတ်ပါဘူးနဲ့ပြုံးတာမဟုတ်ပါဘူးလေဒါကဆိုတော့တရားဓမ္မကတော့ဘုံနေကြည့်တော့ပြုံးတယ်လို့ခင်ဗျားတို့ဆင်နေတဲ့သင်္ကေတနဲ့ပြုံးတော့ဒီအရင်းကားကအရင်းဆိုတော့ခင်ဗျားတို့ကြည့်တဲ့ပုဂ္ဂိုလ်ကသူပြုံးတာနဲ့ပါတယ်ဘောရေးလားပြရပါလားဒီအမှုလို့အမှုလို့လုပ်တာကြတော့ဘယ်ကနေလဲကဩစိတ်ကနှံ့ချဘူးဒါကဘယ်ကနေလဲဆိုသူကျင်းကခုတက်ရှင်သိခြင်းရယ်ဒါရင်ပြည့်ရောက်ကြပါဦးပြုတ်တာမတွေးကြတာသူပြုံးနေတယ်ဆိုတော့ဘယ်ကနေအမြင်နဲ့သူနဲ့ရင်းနေရတယ်ဒါကလည်းဆိုတော့ကျင်းကဘယ်နဲ့ဆိုပါ့မလဲဘာလို့ပြုံးဒီလိုကလားဘာဖြစ်လို့ပြောနေတဲ့အချိန်မှာပြုံးနေရလားမဲ့ရလားအဲဒီမှာခင်ဗျားတို့ကပြုံးနေတော့ဩမဲ့ရတဲ့အချိန်ပြုံးနေတယ်ဆိုတော့ခဲရနေကြည့်တာလေးရမယ်လို့တတ်ကြည့်လိုက်တဲ့ခါကျတော့ဒီပြုံးတာမဟုတ်ဘူးမဲ့ရတာပြောလာပါဘူးမဲ့လားဘာဖြစ်ကြတဲ့ဇာတ်ကောင်ကမိဘကရှိကြလားမရှိဘူးလားရှိပါဘူးငံကလေးနင်းနေတဲ့အဖြစ်ပါပါလို့ရှိပါဘူးဒီနိဗ္ဗာန်ကိုရှိတယ်လို့ပြောခြင်းဘယ်လိုဖြစ်တော့။ဩော်နိဗ္ဗာန်ကလည်းဇနဘောကမပြီးသွား။အခုတော့ငါသာသိရင်းရင်းတဲ့သဘောဟာနိဗ္ဗာန်ပဲလို့ပြီးသွားပြီ။နိဗ္ဗာန်လေးဖြစ်။ဒါကြောင့်ဝိညာဉ်ထုတ်ဒိဋ္ဌိချုပ်။ဒီနေ့ကြရပါလေ။ဝိညာဉ်ထုတ်ဒိဋ္ဌိချုပ်တဲ့အချိန်ကျတော့
်မြောင်းအာမဥပမာဝင်နေရတယ်ကွာဒီပုံနာလေးတာရောခရတိတာရောဒီအာမရမိဘကြီးတဲ့ပုံစံတာလာလို့မှာအဲနတ်ဆန္ဒလာကြပြီတော့